စေကဘာဦးခင်ရွှေပိုင်စေကဘာကော်မတီကရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ရွှေနန်းသာကျေးရွာအုပ်စုမှာရှိတဲ့လယ်မြေတွေကိုသိမ်းယူနေပြီးမြေသူဆက်ကြီးတွေနဲ့လယ်ကသင်းရိုးတွေကိုဖျက်ဆီးနေပါတယ်။လယ်ယာမြေ815ဧကကိုစစ်မှုဇုံအပိုင်းလေးအကောင့်ထဲပေါ်ဖို့အတွက်ခုလိုလယ်ကသင်းရိုးတွေကိုဖျက်ဆီးတူးဖော်နေတာပါ။စေကဘာကော်မတီကဒီကသင်းတွေလိုက်ဖြက်ပြီးတော့အဲကသင်းတွေလိုက်ဖြက်ပြီးတော့ဒီဦးသေးလိုလယ်သမားတွေကသင်းတွေကျင်းပြီးတော့လိုက်လာတာပြီးတော့နော်။ပိတ်ဆို့နေတာပေါ့။စေကဘာကုမ္ပဏီကဆယ်မြောင်းကြီးရှိခုနဲ့မြောင်းငယ်တွေကိုလည်းပိတ်လိုက်တာကြောင့်လေယာဉ်မြေတွေထဲကိုရေမရောက်တော့ဘဲလက်သမားတွေခက်ခဲတွေနဲ့ကြုံတွေ့နေကြရပါတယ်။ဘာလို့ဒီစင်မာလာဘိုင်းမှာပေါ့။သာနာသံဘိုင်းမှာဟောတာပေါ့စေကဘာမဏိကြာဦးမြတ်စောကနိုင်ငံတော်လောက်ထားတဲ့ဒီမြောင်းတွေလက်သွဲမြောင်းတွေရေစုပ်တင်တဲ့မြောင်းတွေအကုန်လုံးလိုက်ပိတ်လိုက်တာ။အဲဒါကြောင့်လူလေသမားတွေကလူသမားကအခုမှလောက်လို့မရဘူးထဲကလည်းသမားတွေဟုတ်ကဲ့နောက်ပြီးတော့ကျွန်တော်တို့ပြောမယ်အခုဦးမြင့်တော်ကနေပြီးတော့ရှင်းနေတဲ့နေပြီးတော့လယ်သမားတွေကိုလယ်မလုံးရဆိုပြီးတားတာထုံနေတယ်အခုလာမယ့်မလမှာပိတ်ထားတဲ့ဆယ်မြောင်းတွေကိုဖွင့်မပေးရင်မိုးစဘာဆိုင်ပြိုးဖို့အတွက်ခက်တွေ့နိုင်ပါတယ်ဒါမှမသလချိုးမှကျွန်တော်တို့လယ်သမားကမိုးစဘာပိတ်တဲ့အတွက်ပြန်သင်ပြင်သင်လို့ရမှာနောက်ပြီးတော့လုံပိုက်ခွင့်ရနိုင်ဖို့ကအရေးကြီးသေးတယ်မိုးအတွက်ချောင်းကိုလည်းပိတ်ထားတဲ့အတွက်နွေရာသီမှာရေမြရှိပဲမိုးတွင်းမှာဆိုရင်ရွတ်ထပ်ပေါက်မရှိလို့ရွာတွေရေမြုပ်ကုန်တယ်လို့ဆိုပါတယ်။ဒါချောင်းကြီးပါဒါကျွန်တော်တို့ဟိုထောက်ချအလှည့်ကူနေလာတဲ့ဒီချောင်းကြီးကိုဒါတို့တာပိုက်ထားတယ်ဒါကရေတုံးတောင်းလို့လေးတောင်းလို့ကွာဟုတ်တာဟိုဘက်ရောက်လာတော့ရေမရှိတော့ဘူးကခါနေပြီဟိုဘက်မှာလေပဲတဲ့ရေမဝင်လို့ဒီဘက်ကစပါးလို့မရလို့ဘလို့မတက်လို့မရဘူးကွာရေတက်လိုက်ဒီလေတော့ကုန်လို့မြောက်တာမကွက်မကွက်ဘူးဆိုရွာလေးမြောက်တာပဲရှင်ကားလေးရင်မြောက်ခါတိုင်းနှစ်မမြောက်ဘူးပြီးတဲ့နှစ်ကမြောက်တယ်အခုကလယ်သမားတွေရဲ့မြေကွက်တွေမှာဆိုင်းမုတ်တွေလာထောင်ထားပြီးဈေးကဘာကုမ္ပဏီမန်နေဂျာဦးမြင့်စောကဒီလေယာမြေတွေပေါ်မှာလယ်လုတ်ကန်ရင်တရားစွဲဆိုမယ်ဆိုတဲ့ချင်းချောက်ပြောဆိုမှုတွေလည်းရှိနေတာပါအဖေရဲ့လေယာအဲနာမည်ပြောအဖေနာမည်ဦးမြုပ်တမီးနာမည်ရောဒီနာမည်နှင်းနန္ဒာနှင်းနန္ဒာဓမ္မဝါအမနောက်မှရေးတာဦးထွန်းလိုင်အမ953 3ရေကားလို့ရေးတာပါလားဟုတ်ကဲ့အဲ့ဒါပိုင်းလဲလောက်ပိုင်းခုတည်းသူမဟုတ်ဘူးအဲ့ဒါရေးတာတကယ်လဲတမသိမဟုတ်ဘူးဥပ္ပိုတကယ်လဲဘယ်လိုလဲဘယ်လိုလဲလောက်ထားတာလဲအဲ့လောက်ထားတာမဟုတ်ဘူးနာမည်ဟာဦးကျော်ဟိန်းဦးကျော်ဟိန်းဟုတ်ကဲ့ဒီနောက်မှာဒေါ်ဂျာမွန်အမှတ်5-1ဆိုတဲ့6ရေကားဆိုတဲ့အကွက်ကဘရုကွက်လဲဗျာဦးကျော်ဟိန်းဦးကျော်ဟိန်းဒါမှမဟုတ်ဘူးခမရအကွက်ပေါ့ဟုတ်ကဲ့ဒီကဘာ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 ဘယ်ကုမ္ပဏီကလာထောင်တာလဲဗျာဒီကဘာကုမ္ပဏီကဒီကဘာဒီကဘာဒါမြစ်တင်မြစ်တိုင်းပိုက်ပင်းနေတာပဲလက်သမားတွေဒုက္ခပေးနေတာပဲလက်သမားတွေလည်းလောက်မဆိုတရားစွဲနေတယ်ဒီကဘာရဟောလောက်လောက်ဒီသဘာတရားစွဲပဲသူပြောတာစေကဘာကုမ္ပဏီကမြေသူဆက်ကြီးတွေနဲ့လက်ကသင်းရိုးတွေကိုဖျက်ဆီးနေတာကြောင့်ပျက်စီးသွားတဲ့လက်ကသင်းရိုးတွေကိုပြုပြင်ရင်ငွေကုန်ကြများမှာဖြစ်တယ်လို့ဆိုပါတယ်အခုလည်းတို့ဖျက်တဲ့ဟာဆိုရင်ဒီပုံစံမျိုးဆိုရင်ကျွန်တော်တို့လက်သမားလက်မိုးရင်းကြလက်ထုံမှုဆိုရင်တေကကိုကုန်ကြစိတ်မနေဘူးကုန်ပဲခမကြီးဆိုရင်တေကကို3,000လောက်ကုန်ပါအဲ့ဒါလက်စေကဆိုမနေဘူးကုန်ပြက်စိတ်ကြတာပဲဟုတ်ကဲ့3,000လောက်ကုန်လေသမားတွေကအခုလိုလေကသင်းရိုးတွေကိုဖျက်ဆီးနေတာကိုရတန့်စေခြင်းပြီးအရင်ကလိုပဲမိမိတို့လေမြေတွေကိုဆက်လက်လုပ်ကင်ခြင်းတယ်လို့ပြောဆိုနေကြောင်းသိရှိရပါတယ်ခင်ဗျာမပထောက်ခြင်းဘို့လေဆိုက်ခြင်းဘို့လေဆိုက်ခြင်းလေဆိုက်ခြင်းဘို့လေတွေတားခြင်းဘို့ဆက်သမားပြောရ